ဟုတ်ကဲ့မိတ်ဆွေများအားလုံးပဲမင်္ဂလာပါ။ຫນွေဦးသတင်းများကဏ္ဍမှကြေဆိုလိုက်ပါရစေ။မိတ်ဆွေတို့အနေနဲ့ຫນွေဦးသတင်းများကိုစင်စစ်မှတ်ပြကြည့်ကြည့်နိုင်ရန်အတွက် Subscribe လေးများအင်ဦးဆုံးလုပ်ထားပေးကြပါလို့တောင်းဆိုချင်ပါတယ်ခင်ဗျ။ဟုတ်ကဲ့အခုတင်ဆက်ပေးမယ့်အကြောင်းအရာကတော့ဒီကောက်ဝယ်အပေါ်တော်မှာလာနေဘာတူပြီးလာနိုင်မလာနိုင်ခက်မှန်းနေတယ်ဟုတ်ကဲ့မင်္ဂလာပါရှင်အခုအကြောင်းအရာနဲ့ပတ်သက်တဲ့ဗီဒီယိုဖိုင်ကိုတော့အနောက်မှာတင်ဆက်ပေးထားတာဖြစ်တာမို့ဝင်ရောက်ကြည့်ရှုဝေဖန်သုံးသပ်ပေးကြပါဦးရှင်အဓိကကတော့ဒီကောင်းကရွေးကောက်ပွဲနဲ့ထွက်ပေါက်ရှာခြင်းနဲ့ညီနိုင်ဆောင်ရွက်ရေးနဲ့ပတ်သက်ပြီးတော့စေတနာမရှိဘူးအဓိကတော့သူကရွေးကောက်ပွဲနဲ့ရွေးကောက်ပွဲအားကိုးမှရတော့မဲ့သဘောမျိုးဖြစ်နေတာရွေးကောက်ပွဲကိုအားကိုးမှရတော့သဘောမျိုးဖြစ်နေတော့စေအုပ်စုဘက်ကနေပြီးတော့ကြေတနာတွေကတော့အကြီးတော့တက်ပြီးပေါ့နော်ဟာဟိုဒီနိုင်ငံရေးဘူးသူဒ်နဲတဲ့လူတွေနိုင်ငံရေးပေါ်စိတ်ဝင်စားတဲ့လူတွေနိုင်ငံရေးဒီဖြစ်စဉ်ကြီးမှာပူးပေါင်းပါဝင်လာတဲ့လူတွေကိုကျွန်တော်တို့ကအချက်လက်တချို့လောက်ပဲကျွန်တော်တို့ကရှင်းပြရမယ်အလိုက်ပြောတယ်ဆိုတာတချို့ကကြတော့ဒါပတ်စံလိုချင်လို့ပြောကြတာရှိတယ်တချို့ကြတော့ဟုတ်တာတွေရောမဟုတ်တာတွေရောပြောတာရှိတယ်တချို့ကြတော့တကယ်ကိုတိုင်းပြည်ပေါ်မှာစေတနာရှိရှိစေတနာပါပါနဲ့ပြောနေတဲ့လူတွေရှိပါတယ်အဲ့တော့တခုပဲရှိတယ်ကျွန်တော်တို့ဒီနိုင်ငံမှာ1948 1984အဲ့ဥပဒေတွေကိုပြန်ကြည့်ကြည့် 1988 เนาะအဲဒီအော်ဒါ90ရွေးကောက်ပွဲအတွက်ကိုပြန်ပြီးရေးဆွဲထားတဲ့အဲရွေးကောက်ပွဲဆိုင်ရာမူဝါဒတွေပြန်ကြည့်ကြည့်ဒီကျွန်တော်တို့အာဏာသိမ်းဖြစ်စဉ်ကြီးတစ်ခုလုံးမှာရွေးကောက်ပွဲကော်မရှင်ကနေပြီးတော့ UDP ရှင်းရမယ့်ဟာကိုမရှင်းမဲ့နဲ့စစ်တပ်ကနေပြီးတော့ဂျားဝင်ပြီးတော့ဆင်းသွားတဲ့ပြဿနာဒီလိုပဲအဲ့လိုပဲဟိုကနေမဲလိန်နဲ့မဲခိုးတယ်မဲဆင်းမားတယ်ဆိုပြီးတော့အော်နေတဲ့အချိန်မှာဘယ်နိုင်ငံရေးသမားမှတာဝန်ခံပြီးတော့ရှင်းလာတာမရှိဘူးတခြားရေရိုးလေးပြန်တွေးကြည့်တော့ကျွန်တော်တို့ကဘသူဘသူ့မှာဆွဆွဲလို့ခြင်းတော့မရှိဘူးတို့ပေမဲ့အဲဟိုတာဝန်ယူမှုတာဝန်ခံမှုအားနည်းတဲ့ခါကျတော့ကျွန်တော်တို့ပြည်သူလူထုတွေခံရတာဗျစေအုပ်စုဘက်မှလည်းခံရတယ်လို့ကျွန်တော်တို့ဒီမိုကရေစီအားပေးတဲ့အုပ်စုဘက်မှလည်းခံရတာပဲအဲ့တော့ကျွန်တော်တို့1948 1984ဥပဒေကိုပြန်ကြည့်ချင်းရွေးကောက်ပွဲတစ်ဖက်သက်အဲမဲဆွဲစည်းရုံးကိုရွေးကောက်ပွဲနဲ့အဲအငွေ့ပေးတဲ့ပုံစံမျိုးရှိတယ်မကြခင်မှာရွေးကောက်ပွဲဆိုင်ရာဤဥပဒေအစ်စ်ထွက်လာတယ်ငယ်တော်ရုရှားကိုဘာလို့အားကိုးလဲဆိုတော့ရုရှားဖက်ဒရေးရှင်းနိုင်ငံကြီးမှာအဲကွဲထွက်သွားတဲ့လူတွေရှိတယ်ရုရှားကနေပြန်လည်ထိန်းချုပ်ထားတဲ့လူတွေရှိတယ်အခုဘင်္ဂလားဒေ့ရှ်စင်ကိုပြန်ကြည့်မယ်ဆိုရင်ဒါဆုံးတော့နိုင်ငံကြီးမှာတိုက်ဆိုင်တာမရှိဘူးဘာလို့ဆိုရခိုင်ပြည်ကြီးလွတ်မြောက်ရင်ဘင်္ဂလားဒေ့ရှ်မှာပြဿနာရှိတယ်အဲ့ဒါပထဝီနိုင်ငံကြီးလို့ခေါ်တယ်တခြားလေးလားတရုတ်ကလည်းငြိမ်နေတယ်နော်ဘင်္ဂလားဒေ့ရှ်ကသူ့ပြဿနာကိုသူရှင်းတယ်လို့ဘာလို့လဲသူတို့လုံနေကြတာအော်ပြောချင်တာပါလဲဆိုတော့အေးတားရီနောက်မှကြည့်မယ်ကွာနော်ဆိုနော်အဲ့တော့ပြောချင်တာကတကယ်လို့ကျွန်တော်ဟို CB ကနေစကားပြောချင်တယ်ဆိုရင်ကျွန်တော်ဒီအောက်ကနေလက်ပြောကြပါလို့ကျွန်တော်မြစ်တာရက်ခံပါတယ်ဒါဒီဖုန်းကကြတော့ကျွန်တော်အင်တာနက်တုံးရတာတိတ်အဆင်မပြေဘူးဖုန်းတော့မှတစ်ခါကြရင်အဆင်မပြေဘူးနော်ဒီအောက်ထဲမှာရှိပါတယ်နော်ဒီကြော်ကြီးကြော်လေးဆိုတဲ့အောက်နော်အဲ့ဒီအောက်မှာကျွန်တော်ဟို Messenger ကနေပြီးတော့စကားလက်ပြောလို့ရပါတယ်နော်တစ်ချက်တော့ကြည့်ပါလားကျွန်တော် profile နဲ့နော်တရောင်းသားများကျွန်တော်ခဏခဏဘန်းနေတော့ဒါအကောက်လေးတခုဒါဖွင့်လာတာနောက်ဆုံးအကောက်လေးနော်အဲ့တော့ကျွန်တော်တို့ကဘာပြောချင်တာလဲဆိုတော့ R2B ဝင်လာနိုင်လားဆိုတဲ့ပြဿနာမှာ R2B ရဲ့အစဉ်အဆက်လှုပ်ဆောင်ရမယ့်အခြေအနေမျိုးတွေရှိတယ်အဲလူမျိုးတုံးတက်ဖြတ်တာအဲလူမျိုးရေးပြိပခကြီးမားတာတွေကနေစပြီးတော့ဒါဖြစ်ပေါ်လာနိုင်တဲ့အခြေအနေဒါ R2B ဝင်လာနိုင်လားဆိုတော့ R2B ကဝင်လို့မရသေးဘူးဝင်လာလို့မရဘူး။ဘာလို့ဆိုတော့ချင်းစစ်သုံးပန်းဥပဒေကို EAO တွေ EAO တွေကတိတိကျကျလိုက်နာတယ်။တော်လိုင်းရဲဘော်တွေကအဲဆောရပြောတယ်နောက်ပိုင်းဘော်ဒီ2022နောက်ပိုင်းကနေ2023နှစ်လယ်ပိုင်းကနေကျွန်တော်တို့ထောင်းလွတ်ပြီးတော့ကျွန်တော်စောက်ကြည့်တယ်တော့လျှောက်အဲပြီးတော့ပထမကျွန်တော်တို့2021 22မှာကြာတော့ဒါရဲရဲဆက်ဆက်တစ်ဖက်နဲ့တစ်ဖက်နဲ့အဲလှုပ်ကြံတာတွေတက်ဖြတ်တာတွေမီးရှို့တာတွေအများကြီးကြုံခဲ့ဘူးတယ်။ဒါဒီ2023ဒီနှစ်လယ်ပိုင်းနေစပြီးတော့ကျွန်တော်ဒီဘက်ဒီ2024ဒီခုနှစ်လယ်ပိုင်းအထိကိုအဲကျွန်တော်တို့တော်လိုင်းရဲဘော်တွေတော်လိုင်းအင်အားစုတွေကလည်းစနစ်တကျဂျနီဗာကွန်ဗင်းရှင်းကိုတကယ်တိတိကျကျလိုက်နာပြီးတော့ဆောင်ရွက်နေတာရှိတယ်။အဲ့တော့အာတူဘီကဝင်လာနိုင်စရာအကြောင်းမရှိသေးဘူး။အာတူဘီဝင်လာနိုင်တဲ့အကြောင်းရင်းကနှစ်ချက်တော့ရှိတယ်။အဲ့ဒါဘာလဲဆိုတော့ EAO နယ်မြေတွေကိုလင်းနေတဲ့ဘုံကျဲလူသားမျိုးနွယ်စုအဲဒီမျိုးပေါ့ဟိုရဲရဲဆက်ဆက်ဘုံကျဲတိုက်ခိုက်ပြည်တွင်းစစ်မှာပပဆက်ဆက်လင်းနေတဲ့အချိန်ဓာတု
ဘုံနေတုံးလာနိုင်တဲ့အချိန်ကြရင်ဖြစ်လာနိုင်တဲ့အခုလာရှိုးဘက်မှာတော့သူတုံးနေတယ်နည်းနည်းလေးတက်တက်ကြားရပြီတိရတိရပြီနှစ်ကြိမ်ရှိသွားပြီပေါ့နော်ဒါဓာတ်အငွေ့ဘုံနေနဲ့ကျဲတာနှစ်ကြိမ်ရှိသွားပြီဒါကော့ကရိတ်မှာဆိုရင်ကျွန်တော်တို့ဒီကော့ကရိတ်၄ကီကောစစ်ပွဲမှာဆိုရင်ဒါအောင်စရာစစ်ကြောင်းကြီးတက်လာတဲ့အချိန်မှာဒါဓာတ်လက်နက်တွေတုံးနေတယ်အဲ့လိုအမျိုးလက်နက်တွေမတုံးရအောင်ဝင်လာနိုင်တဲ့နည်းဥပဒေရှိတယ်အဲ့တော့ကျွန်တော်တို့ကဒီဟိုအာတူဘီကိုအကြောင်းပြပြီးတော့ကျွန်တော်တို့အာယုံလွှဲတာအမှန်မှားတော့သူကရွေးကောက်ပွဲလှုပ်ချင်လို့အကူညီတောင်းတာအခုတော့တရုတ်ကလည်းလက်ချောင်နေတယ်တရုတ်ကဘင်္ဂလားဒေ့ကိုစီးပွားရေးရရောအကူညီထောက်ပံ့ရေးရရောဘင်္ဂလားဒေ့ကိုပေးထားတဲ့အခြေအနေတွေရှိတယ်အဲ့တော့ဘင်္ဂလားဒေ့နဲ့တရုတ်ကြားမှာအခုပြည်ပခါဖြစ်တော့တရုတ်ဘက်ကဘာအသားမှမတော်ဘူးဘာလို့ဆိုတော့ဒေါ်နယ်ထရန့်နိုင်အကျိုးစီးပွားတွေအများကြီးထိခိုက်နိုင်တယ်ကျိုးစီးပွားတွေအများကြီးထိခိုက်နိုင်တဲ့အတွက်နိုင်ငံရေးဖြစ်စဉ်တော်လှန်ရေးဖြစ်စဉ်မျိုးပြုံနေထားရပြောင်းလဲလာတာရှိတယ်။အဲ့တော့မကြာသောအခါမှာဒီအရှိတောင်အာရှမှာလည်းအာဆီယံဒေသအတွင်းမှာလည်းပဋိပက္ခရှိဖို့တော့များလာပြီ။နော်။အဲ့တော့မြန်မာနိုင်ငံရေးဖြစ်စဉ်ကိုပြန်ကြည့်မယ်ဆိုရင်ကျွန်တော်တို့1948ခါကနေပြီးတော့1959ပတ်ဝန်းကျင်ထိကိုကျွန်တော်တို့ဟိုဒီဒုတိယကမ္ဘာစစ်ကြီးပြီးဆုံးနေတဲ့အချိန်ပြန်လည်ထူထောင်ရေးတွေနဲ့ဝါရရေးရသဘောထားရေးရအားပြိုင်နေတဲ့အချိန်မှာမြန်မာနိုင်ငံကြီးကရှုပ်ထွေးခဲ့တယ်။ဟောပြီး1962ခုနှစ်အာဏာသိမ်းဖြစ်စဉ်မှာဥနေဝင်းကသူကမြန်မာဆိုရှယ်လစ်လမ်းစဉ်ပါတီကိုတိဆောက်မယ်ဆိုရှယ်လစ်နိုင်ငံကိုတိဆောက်မယ်ဆိုပြီးတော့သူကတိုင်းပြည်ကိုကယ်တင်သလိုလိုနဲ့62ခုနှစ်ကနေ84ခုနှစ်တည်းကိုအချိန်ဆွဲပြီးတော့ကန့်တတ်ပြီးတော့အုပ်ချုပ်ခဲ့တာ။အဲ့တော့84မှာတပါတီအာဏာရှင်စနစ်ကြီးဆိုးရေးမူဝါဒကိုချမှတ်ပြီးတော့အဲ့ဒီသူတို့ပြန်ကြည့်ကြည့်သူတို့ရဲ့ရွေးကောက်ပွဲဆိုင်ရာဥပဒေတွေအားလုံးမှာတရားမဝင်အတင်းအဖွဲဆိုတဲ့ဟာကိုအများအတန်းထည့်သွင်းလို့ရှိတယ်1948ကနေပြီးတော့1988ဒီပါလီမန်ရွေးကောက်ပွဲအချိန်ရဲ့နောက်ကတော့ဒီရွေးကောက်ပွဲဆိုင်ရာဥပဒေတွေကိုပြန်ထမ်းခဲ့တဲ့အချိန်မှာဒါတမိုင်းထောက်ထားရပြန်လေ့လာမယ်ဆိုရင်တော့တွေ့လာနိုင်ပါတယ်နော်အဲ့တော့ကျွန်တော်တို့ကဘာကိုသွားကျင်တာလဲဆိုတော့နော်1948ပြည်သူလွတ်တော်ဆိုင်ရာနော်ဥပဒေကိုပြန်ကြည့်ကြည့်1984ရွေးကောက်ပွဲဆိုင်ရာမူဝါဒကိုပြန်ကြည့်ကြည့်1990ရွေးကောက်ပွဲဆိုင်ရာမူဝါဒကိုကြည့်ကြည့်တူညီတဲ့အချက်နှစ်ချက်ရှိတယ်အဲ့ဒါဘာလဲဆိုလို့ရှိရင်ကျွန်တော်တရားမဝင်အဖွဲ့အစည်းအကန့်အသတ်သူကလူဦးရေကိုကန့်သတ်တယ်လူပုဂ္ဂိုလ်ကိုကန့်သတ်တယ်ဒါဆိုအဓိကကျွန်တော်တို့1988နောက်ပိုင်း90ရွေးကောက်ပွဲနေစားရယနေ့2015ရွေးကောက်ပွဲတိကိုသူကဘာကိုဟိုကန့်သတ်ထားလဲဆိုတော့တရားမဝင်အသင်းအဖွဲ့နဲ့ဟိုသူကနိုင်ငံသားဖြစ်ခွင့်မရှိတဲ့လူဆိုတဲ့ဟာကိုကန့်သတ်ထားတယ်အဲ့ဒါဒေါအောင်ဆန်းစုကြည်ကိုကြည်ရွယ်ပြီးတော့သူတတ်မှတ်တာနော်ဒေါအောင်ဆန်းစုကြည်ကိုကြည်ရွယ်ပြီးတတ်မှတ်တာလူပုဂ္ဂိုလ်တူဦးတယောက်ကိုတတ်မှတ်တာ1984တော့ကကြတော့ဗမာပြည်ကွန်မြူနစ်ပါတီကိုတတ်မှတ်တာ1948မှာလည်းဒီတိုင်းပဲ1948မှာလည်းဒီတိုင်းပဲဒါဆိုဖဆာပလာတဲ့အဲ့ဒီကွန်မြူနတီတွေကိုထုတ်လိုက်တဲ့ပြဿနာကနေစပြီးတော့ရွေးကောက်ပွဲလုပ်မယ်ဆိုတဲ့အချိန်မှာပြဿနာစတာအဲ့တော့မြန်မာနိုင်ငံရေးမှာဗမာချင်းစောက်ပြဿနာတက်တဲ့ပြဿနာမှာကျွန်တော်တို့ခံရတာတော့တိုင်းရင်းသားတွေပဲပါကြောဗမာတွေကအာခိုးရမဲ့ရင်တိုင်းသားဒေသတွေမှာကိုလိုနဲ့တိုင်းသားဒေသတွေမှာတိမ့်ချောင်းနဲ့တိုင်းသားဒေသတွေမှာတော်လန်ကြီးတိဆောက်တယ်ပြီးတော့ဘာလို့အားနေသွားလဲဆိုတဲ့အခါကျတော့တစ်ဖက်ကနေပြီးတော့ကျွန်တော်တို့ကစိန်ခေါ်တဲ့အခြေအနေတွေကိုပြန်ကြည့်ကြည့်ကျွန်တော်တို့ကဘာလို့ဒီနေ့နေတိုင်းဘာလို့ဖောင်းထုတယ်လို့သူတို့ကတော့ထင်တယ်ကျွန်တော်တို့မှာဥပဒေအချက်အလက်တွေရှိပါတယ်ကျွန်တော်တို့ပြောချင်းလို့ပြောနေတာမဟုတ်ဘူးပြောတဲ့နဲ့ထင်တဲ့အချိန်မဟုတ်လို့ပြောတာပြည်သူလူထုတွေမအာရအောင်ကျွန်တော်တို့ပြည်သူလူထုတွေနိုင်ငံရေးကိုစိတ်ဝင်စားပြီးတော့ပို့ပြီးတော့အရေးမုံတော့တည်ရတယ်ဆိုရင်ကျွန်တော်တို့ပြည်သူလူထုကချင့်ချိန်လို့ရတယ်အဓိကကျွန်တော်တို့ပြောချင်တာတိုင်းရင်းသားတွေပဲတိုင်းရင်းသားတွေဒီအချိန်မှာကိုယ့်ကံကြမ္မာကိုရဲရဲတင်းတင်းဖန်တီးဖို့တော့လိုတယ်တိုင်းရင်းသားတွေကကိုယ့်ပါတီကိုယ့်လူကြီးကိုယ့်အဖွဲ့အစည်းကိုယ့်လက်နက်ကိုင်တွေကိုအားပေးဖို့လိုတယ်ဗမာတွေကိုကိုချင်းစားတယ်ဆိုတိုင်းရင်းသားတွေအရင်လွတ်မြောက်အောင်ကျွန်တော်တို့ကစူးစမ်းရမယ်သူတို့ကအာတူဘီခေါ်ချင်လို့ခေါ်တာမဟုတ်ဘူး PR စနစ်ကိုကျင့်သုံးချင်လို့အာတူဘီကိုခေါ်တာပါဆိုတော့တိုင်းရင်းသားဒေသတွေလွတ်မြောက်သွားရင်သူတို့မှာစိုးမိုးထိန်ချုပ်ကန့်သတ်လို့ရမယ်နီးနာတွေသုံးလို့မရတော့ဘူးတိုင်းရင်းသားလက်နက်ကိုင်တွေအင်အားကောင်းပြီးတော့တိုင်းရင်းသားနိုင်ငံရေးဦးဆောင်သူတွေအားကောင်းသွားရင်သူတို့လက်ပါစီဖြစ်တဲ့ပါတီတွေလူပုဂ္ဂိုလ်တွေတိုင်းရင်းသားဒေသမှာအခြေချခွင့်လုံးဝမရှိတော့ဘူးအဲ့တော့သူတို့ရဲ့ရန်သူဘက်ကအင်အားရုတ်ရော့ကျဆင်းလာမှာကြောက်တာအတွက်ကြောင့်သူတို့ကရွေးကောက်ပွဲဆိုင်ရာဥပဒေနဲ့နိုင်ငံရေးဘက်ကိုဥတီချင်တာကျွန်တော်အများနဲ့ပြောလို့ရှိတယ်ရန်သူကအစာပိုင်းမှာရက်ဆက်မယ်ချင်းချောင်းမယ်ရက်ဆက်မယ်အဲ့ဒီနှစ်ခုနဲ့သွားတာပထမမှာချင်းချောင်းမယ်ဒုတိယမှာရက်ဆက်မယ်ချင်းချောင်းမယ်ရက်ဆက်မယ်အဲ့ဒါမျိုးနဲ့သူကအချိန်ကာလတစ်ခုကိုလွှမ်းမိုးကြည့်တယ်လွှမ်းမိုးကြည့်လို့မရဘူးဆိုလို့ရှိရင်ရန်သူဘက်ကအောက်လုံးတုံးလာတယ်အောက်လုံးတုံးလို့မရရင်အဆုံးစုံထိရက်ဆက်လိမ့်မယ်ကျွန်တော်အများနဲ့လိုက်မှာ
看那个那人标了，人都小么段的时候，阿拉呗。阿拉没有来加收米拉路，这出发标没有来加收那比如八路伢路，阿拉少跑十个里吧。没有来加收你了都慢嘞，没有来十个歪歪股么靠么钱么加收五路就能标开的喏。没有来小么被人都啊小么被么钱啊人都难的啦，人都小被嘛就能难啦。阿拉他妈还是的。คนมาเองสู้ยานี่วิโรดที่สาวได้เลยสู้เลยตั้มรอยตั้มไม้เองกูที่เขาเรียกกายมีโรสาวยูรูสาวบอลูรูเนี่ยเสียวสู้ฮัลโหลนี่ท่าไอ้เราไม่เอาอะไรมาเลยอคัดด้วยท่าบาเลสุโรจันนี่กาลามาจันนี่กาลามาตั้มรอยชงตัวเองตั้มรอยตั้มไม้เองจีจีจ้าชงตัวเลยไปอยู่ยาวไปไหมแต่เป็นตัวบาพี่เลยสุโรตู้โจซีว่ากากเวบูตัวกูเคสเนี่ยอัชเชงกูมันตีด่ากาลันตีด่าอากาศหนาลูกเขาเลยพยายามหัวสกาวไล่ไม่ได้ตัวมันตัวพยายามเราไปดีสาวดีสาวตาดูดีเปล่าขอขอลูดีเปล่าเปไม่เอาอะไรงาพยายามหาสักข้าวน้ำทองลูกตุกาลันได้หนึ่งด่ากาลันดีด่าอากาศดีด่ากาลันดีด่าเชิงเขาจีบอยู่พยายามเชิงอันนั้นเอาเชิงอันนั้นเอาหกเดือนลูกกาลันยังดีด่าไปโยกไก่ไก่ยี่มาด่าเลยลูดีเอาชั่วลูกยาละไอเราไม่เอาอะไรจันโอรัวชาวเนบิลูเบียวเรลูดีกูจันโอว่างบอริลูเบียวจันจันโอเนี่ยมันนานาเอาลูกขอเลยไม่เอาอะไรจ้าชาวเนบิลูเบียวเรกางลูกงบอริลูขอเลยจนเราเนี่ยมันนั่นเองบาดเจ็บจ้าชงเลยสุดเลยเฉลี่ยกูทุบยาบุลูเลยบาดเจ็บจนเราทำมาไหนไงทำมาเรียยังอ่านมาได้ขาดจ้าหรอแล้วนักการโดนอายุอาเมบิวอะไรก็ทั้งกูคนนั้นเสียลีกันซาบิวจันนี่นั่งท้องนั่งเสียยิ่งเข้าไปทีเบ้ไอ้กาลาทำมาให้ตีเดียวรู้ว่าหรอไม่เอาไหนชงในบิลูหรอไม่เปลี่ยวเยวไม่เอาไหนกระซานี่เดียวรู้เบ้จนเราไม่เห็นเลยจนเราเตี้ยวเทียมเนี่ยหรอไม่เอาไหนกระซานี่เดียวรู้ไม่เห็นเลยไอ้เราสู้โลจินาไม่เอาไหนดีอาดูบีอาดูบีอาดูบีเนาะไอ้เราสู้โลจินาอาดูบีอาดูบีสุดาเดาอาดูบีสุดาท่าปีอาสันนี่กูตัวเช่นเนี่ยตัวมูลุสีขอนี่ละอาดูบีเวลาไหนนะก็แต่ในที่ใดลงส่งลุ่มยาวตัวเองอาดูบีเวลาไหนเนี่ยไอ้เราบ้าเบียอาดูบีเวลาไหนอาเซียนที่ใดด้วยอาดูบีรู้ลูลูยาเลยยามานั่งไงปริบขานะปัตตาบีรู้คุณยิบังบูราบชีเลยเวียนสุปัตตาไม่ชิวมองในเวียนอนาติเมเชิงอะไรมองในเวียนอนาติเมเชิงอะไรอิสเดียรู้ยูโกสลาเวียรู้รัสเซียรู้กูขี้ทกแก่บาดเลยอุลเวียนขี้ดวงมันดาวพยัญชนะยูโกสลาเวียรู้รัสเซียรู้อิสเดียรู้ขี้ทกแก่บาดไอ้เช่นอ่ะอิสราเอลปาเลสไตน์ว่ายังกูเด็กเก๋กบ้าปมาเด็กเก๋กูถึงแก่ยาเชื่อเลยไปนั่นทีท่ามาเด็กเก๋กูสี่ปีพักคู่ลุยบ่แล้วฮามันเนี่ยอิสราเอลพิจารุยพิจารณ์เฉยอิสราเอลนั่งงานตีเรียบานยาสูรมาเราหมดนี่ปีนั่นลุจันโอเลยอิสราเอลได้เลยต้องจีบมานั่งงานเวลาแบบดูมาเราไม่ได้เลยอิสราเอลเนี่ยว่าตู้เย่ลีนสูรียาวเนี่ยอินเดียเนี่ยตู้เย่ลีนสูรียาวเนี่ยไอ้เราเบียวจีน่ะพาเลสูรมานั่งงานมานั่งงานยี่ตมาดินายไงยี่ตมาเรียนายไงยี่อาณาลูจีเนี่ยข้าใจหาจ้าชงนี่บีบาพี่เลยเนี่ยพี่เลยเกิดเช่นลูลูเกิดเช่นเตียงยองยองเกิดดอมลูลูเอลมิวสักอะไรพี่ลาบีส่วนยังยังดูเนี่ยตู้ยังจามามีนายสาวยามุดคู่กูสีนี่เลยสุดแล้วตรีท่าจ้าบ้าจันทร์พี่จินหาเลยยังดูกูพี่พี่บีรอเกิดเช่นลูลูเกิดเตียงลูยองตลูลูเกิดเดิมลูลูสักอะไรพี่ลาบิสูไอ้นายไงยี่ตมาอุตรีท่าหรออะไรเลยเนี่ยยังดูเนี่ยตู้ยาจามาหน้ากวยอะไรนี่นายสาวยามุลิชีไอ้เราไม่มานายไงยี่ตมาท้าวท่าดูเปลี่ยนจีเป็นส่วนยังจันทร์รู้เข็คนนะเข็คพี่เข็คพี่ว่าบีภาษาบาลาเข็คเอ็งสาวสุวาเข็คมาซาลาเข็คนาวาดานาภาเข็คเนาะดิโมกรีซีสิทธิ์พันธ์สุวาเข็คดองซันสุจีเอดิโมกรีซีเข็คอ๋อจันทร์รู้ดีนะท่านนั่นสิเลี้ยงเจ้าก็ลงอาณาเต็งนะอาณาเต็งของเต็งไหมอาณาเต็งของเต็งไหมพี่ก็ไม่รู้ว่าเลยมาตั้งในชีวะเลยตั้งภายในชีวะเลยเนาะรับบุหรี่ที่นั่นหาในชีวะเลยอะไรเดี๋ยวเราเอาน่าเลยบุหรี่เลยจันทร์รู้จะเชื่อใจเองตั้งภายในชีวะเนี่ยขาดใจเนาะเปลี่ยนวิโรปีดูรู้ดูชาพยาบาลไหมจันทร์รู้มีมาไหนกันมาไหนไงที่มาเช่นเช่นมาเลยมาเลยเป็นไหนไงที่มามาอามงค์ขามีมีเชื่อพยาบาลเป็นนายไงแต่จวัดลูกชายดูว่ามาอามงค์ขามีมีเบี้ยวจ้าวอะไรบ้าเจ้ามีเบี้ยวอะไรบ้าลูกมีเบี้ยวอะไรแล้วกูลูลูยังกูเจ้าเดียยังกูเจ้าลูแล้วกูลูเรลูเรสิ่งดูแล้วกูลูลูยังกูเช่าเนลูเรสิ่ง
Aro pere biangsu pere damro pere democracy. Ha pere biangsu pere damro pere. Pere biangsu sene gu biao ni de pere damro piang blue pue zim le su da. Da lu mu biao da. Pere damro pue zim de ni ya ma miai shi de. Aro American lu nai ngai miao ma democracy yu jin dong le damro ni ne blue jin dong le. Ji ye le. တချုပ်ကြီးသုံးဦးကဘယ်တော့မှစုံညီပြီးတော့နေလို့မရဘူးကြီးရေလေเนาะကြီးရေလေအဲ့ဒီတုံးရောက်တဲ့ကနှစ်ယောက်ကစုံပြီးတော့စကားကိုငါးမိနစ်ကြောင်ရပ်ပြီးပြောလို့မရဘူးဘယ်ပါတီဘွဲဘွဲဖြစ်ဖြစ်ဘယ်နိုင်ငံတော့အခမ်းအနားမှာဖြစ်ဖြစ်ဘာလို့ကာကွယ်ရေးဝန်ကြီးဌာနရဲ့ဟိုဒါဥပဒေပြဋ္ဌာန်းထားတဲ့ဥပဒေတည်တာတည်ရှိလို့ ဒီမိုကရေစီနိုင်ငံတွေမှာကာကွယ်ရေးဆိုင်ရာဥပဒေကိုတည်ကြတတ်မှတ်တာလေမြန်မာနိုင်ငံမှာကာကွယ်ရေးဆိုင်ရာဥပဒေကိုစစ်တပ်ကပဲကျင့်သုံးတယ်အဲ့မှာတည်းကလွှဲနေတာအဲ့တော့ဒီမိုကရေစီဒီမိုကရေစီလို့ပြောရင်ကျွန်တော်တို့ဖွဲ့စည်းပုံအခြေခံဥပဒေကြီးရှိနေပါတယ်ဆိုတော့မပြောနဲ့အဲ့ဒီဖွဲ့စည်းပုံအခြေခံဥပဒေကမာသာလောလို့ခေါ်တယ်အဲ့တော့အမေရဆမာရင်သာသမိတွေကအကုန်ဘဝပြတ်တာပဲရ
没骗没骗没骗没文凭凭文凭文文凭呢，楼内查来来打给他，那到底谁啊？你说那到底谁的？哎呦，身上几家宝贝？今朝路哪个嘛？这边的在群里呀，我上了表头，哪个人他妈的等姐姐来让出来哪呢？哎呦，派出所查查 NUCC 嘛，今朝路一岁大的。乌里个 NUCC 苏拉，啊，就罗迪克迪卡拉妈妈，哎，加布列路听下来，慢慢 NUCC 苏拉个，通过啊，过些动画的差别了，啊，第四个的，哎，拍戏吧，喏 ，NUCC 苏拉，啊，他妈的，就罗老李讲的，费瑞苏拉不露多啊的，费瑞拍戏不啊不露千里戏啊的苏拉，费瑞呢不得的，第一家客户，比都露露哪里哦，就罗新边阿爸们，喏，费瑞比当初生的个不露，本身牛马戏啊的苏拉。哎，罗，说那边阿杜比苏达他哥，就那德里他嘛，那人家他妈的姐姐来浪出来呢，就那罗路进来，罗子阿皮，就那罗路进来阿皮呀，把我路进来，就那谁阿那些是呢，龙王穷人也，谁阿那些是呢，龙王穷人也做的，那老些破基本去看乌布里苏达嘞，西拉波姆路的路，就搞不上呀，乌布里我嘞，啥个啥，我那边谁讲是阿那边，乌上一岁的哈，我们撇掉，那边呢，就那罗那些，你底下问说要撇的木嘛，叫做那些呀，啥个啥撇的。大伙就那拿来大伙录的，哎，就那路，第啥个啥个那比较，哎，武昌那的本身牛的皮的干家肉，就那路比的卤的下来，哎，炒茶锅家的呢，拿来大伙录的，哎，新边那伙录的，哎，就那路这边在那人数那伙录的，喏，明白那个嘛？就那路，爸妈爸妈今皮的比在哪里嘛？大概看那比的卤的单在哪里呗？哎呦，上哪个标的路？当然也怕叫马奥那嘞，当然也怕叫谢米奥那嘞路。明天标标你的干啥嘛？就那如果南安也也没有在，当然也要下体验一下。他们呢，第二趟那是来购买了，有的苦要了，没得就了。明天标了，人都不干了，一旦杀了呗，够不够把的变哪嘞？哎呀，业绩，都罗没来把的的些，就那如果把的收题目给的是生的够多少钱哈？路都标了。但是罗小心，越搞不会生呀，屋里呢不得了，越搞不会搞不行啊。身边的人家那个，这个人是罗心，啥叫那没点米多，比方说罗罗这家用酒嘛，啥叫那点点的呀，把罗房卡的打米多，别的给的打米多，这家岁数跟我背来打嘞，没有人有麻木，打不他妈。哎呦，路亚嘛个，我隔壁旮旯一串不新家屋，哎，罗多嘛，这个人是罗小心。哎，大家嘞，我撇开不啦，我那啥啥，啪嚓啪嚓，那他妈的，五角年路呢，他五路路家嘛，不离不卡住了。啊，你五角年呀，你比着，啪嚓啪啦，收下我，用机没细数的数，等等在哪里？哎，我这个路走路不嘛，上那边的 EMB 八里路、八路伢路过边，你单一大八里地啊，你着，你少数也脑米做的来睡觉呗。哎，你八里地呢？都罗六道故事嘞，那上海也跟侬嘞报名了，六道嘛，业绩是顶端味道。哎，所有用钱没细数嘞，我操，国家淘汰嘞，先别我们录了，比都六道嘛，顶边我们录了。阿那顶进侬顶的哈，阿那顶进侬顶的，新兴那边阿那顶进侬顶的。哎罗，那怕家嘛，撇的不离不开，不都嘛嘞，单位用单位看木嘞，没新嘞，别在哪嘛。就那路撇破了的青年，心里可拉的呗。
အဲ့တော့နိုင်ငံရေးသမားတွေယူသားခြင်းမယူသားခြင်းကိုကျွန်တော်တို့ကမဆိုလို့စောင့်ကြည့်နေတယ်။အဲဖြစ်ပေါ်လာမယ့်အခြေအနေတွေမှာလည်းကျွန်တော်တို့သုံးသပ်ပြီးတော့လိုအပ်ရင်ကျွန်တော်တို့ကိုယ်တိုင်ဝင်ချဖို့လည်းရှိတယ်။နော်။အဲ့တော့အားလုံးကျေးဇူးတင်တယ်။လက်ရှိဆွမ်းနွားပြောတဲ့အာဒူဘီဆိုတာတစ်ခုရွေးကောက်ပွဲကိုဥတည်ချင်တာပါ။အဲဒီကဲလို့ဆွမ်းနွားပြောလို့တိုင်းသားဒေသတွေကမုန်းကင်ရင်တ
ဒီလိုမျိုးအဒူဘီကိုဒါနှစ်ထောင်ငါးခုနှစ်မှာစခဲ့တယ်အရင်တော့ဟိုဘိုးအာဖရိကတို့ဒါဆွမ်းလာပြောတာအာဖရိကတွေမှာအစင်ပွားပြီးတော့ကင်ညာတို့တော့အစရှိတဲ့ဖြစ်ပေါ့နော်ဒါအာဖရိကတွေတိုင်းပြည်မှာဆိုရင်ဒါပတ်ပတ်ဆက်ဆက်တက်ဖြတ်နေတယ်တစ်ဖက်နဲ့တစ်ဖက်နဲ့ဒါတွေကတမိုင်းထောက်တာရုပ်ရှင်ကားတွေပါရှိပါတယ်ဒါတွေကအမှန်တကယ်ဖြစ်ဖြစ်ရဖြစ်စင်နေပါအဲ့တော့အာဒ
စစ်ပေးဆောင်စခန်းနေဆေးကုသခွင့်ဒီကန့်တတ်နေမြေတွေထားပြီးတော့မှအာတူဘီဆိုတာလာလို့ရတာအာတူဘီဝင်နိုင်နိုင်ငံရင်းချမ်းတာမဟုတ်ဘူးအာတူဘီဆိုတာနှစ်ဖက်ပြိပခါချားမှာဖြစ်ပေါ်နေတဲ့အခြေအနေကိုထိမ့်သိမ့်ပေးတဲ့အစင်ပဲရှိတယ်အုပ်ချုပ်လို့လည်းမရဘူးအဲ့တော့အာတူဘီဝင်ဘာဖြစ်လဲအာတူဘီဝင်လို့ရှိရင်အာနာရှင်စနစ်အမြင့်ဆက်ပြတာပဲရှိတယ်နော်ဆောလာပြောလို့ကျွန်တော်တို့တိုင်းပြည်မှာတကယ်တမ်းတော်လိုင်းရ3နှစ်လောက်နဲ့ပြီးတယ်ဗျတကယ်လည်းပြောရရင်ကျွန်တော်တို့လည်းထောင်ထဲရောက်သွားတဲ့ခါကျတော့နှစ်နှစ်လောက်ကိုအချိန်ကုန်သွားတော့ဘာမှလုပ်လို့မရဘူးတော်လိုင်းမှာတခိုးတွေရောဂျဘိုးတွေရောကလင်ကကြစ်တွေရောဖာကောင်းတွေရောဖာတဲ့တွေရောအကုန်စုသွားတယ်တော်လိုင်းကမတန့်ရှင်းတော့ဘူးအခုမှပြန်တန့်နေရတယ်အမုန်းခံပြီးတော့တန့်ရတာပေါ့မတက်နိုင်ဘူးမတက်နိုင်ဘူးကျွန်တော်တယောက်တည်းမုန်းတာဘာမှမဖြစ်ဘူးအားလုံးခံနေရတာကျတော့ကျွန်တော်တို့ကလက်ပိုက်ကြည့်နေလို့မရဘူးကျွန်တော်တို့ရှိနေသမျှကာလပတ်လုံးဘယ်နိုင်ငံရေးသမားမှဘယ်တော်လိုင်းရေးသမားမှလူဘာဝလို့မရဘူးပြည်သူလူထုပေါ်တိုင်းပြည်ပေါ်လူဘာဝလို့မရအောင်အဲ့ဒါတော့ကျွန်တော်တို့အသက်နဲ့ရင်းပြီးတော့ခန္ဓာနဲ့ရင်းပြီးတော့ပြောနေမှာပဲမုန်းချင်မုန်းချစ်ချင်ချစ်တို့ဒီတောင်ပိုင်းပါဖြစ်တယ်ညာဖြစ်တယ်မြောက်ပိုင်းမှာတားနေတယ်တောင်ပိုင်းကငြိမ်နေဟိုကပါဖြစ်တယ်အာကရင်တွေပါဖြစ်တယ်ပါလဲရှောက်ပြောနေတယ်ဘသူတွေပါလုပ်နေတယ်ဘသူတွေကကီးပလေယာဘသူတွေက main fracture ခြိုင်ထားတယ်ဆိုတော့နားမလဲကြအောင်ရှောက်ယူတယ်အဲ့တော့ဆိုလိုချင်တာကျွန်တော်တို့တိုင်းပြည်မှာကအမြင်ကိုကြည့်ပြီးတော့ကိုးကွယ်တာရှိတယ်အဲ့တော့အမြင်ကိုကြည့်ပြီးကိုးကွယ်တယ်ဆိုတာကအာဒီဝါရဖြန့်လိုက်တယ်အာဒီဖုံးကြီးတကိုးကြည့်တယ်အာဒီဘိုးတော်ဘလို့ဖြစ်တယ်အာဘလို့ဖြစ်တယ်ညာလို့ဖြစ်တယ်ဟာဘလို့ဆွမ်းတယ်ညာလို့ဆွမ်းတယ်အာဗမာလူမျိုးတွေဖင်ကုန်းမိကြတော်တယ်အဲ့ဒါဗုဒ္ဓဘာသာကြီးနော်ဗုဒ္ဓဘာသာဆိုတာကကျွန်တော်တို့ဖျားဟောတာတာစိတ်တိနာစိတ်သောအာယောကောတဲ့စိတ်ကြောက်ရာရာပြောင်းလဲလဲစိတ်ကအရန်တကိုးကြည့်ပါတယ်လူတည်တော့တုတ်တန်နဲ့စိတ်တည်တော့နိဗ္ဗာန်နဲ့မိမိရဲ့စိတ်ကိုမတက်နိုင်မချင်းမိမိရဲ့စိတ်ကိုအတ္တမမာနမကိမချင်းကတော့ခမယာပူလာဟောတော့ကနေများနေမှာပဲဖះစိတ်ကူပဲဟောတာဘယ်ဖះသခင်ဘယ်ဖះရှင်ဘယ်လိုသူတော်ဇင်ကမှမကောင်းတာလမ်းမညုံစိတ်ကူဖြူအောင်ထားဖို့ပဲပြောတာစိတ်ကြောက်ရရာပြောင်းလဲတာခမယာတို့ကိုရံကျမ်းမှာလည်းပြန်ကြည့်ကြည့်เนาะတမာကျမ်းစာမှာလည်းပြန်လှန်လှန်အကျိုးနဲ့အပြစ်ပဲပါတယ်အဆိုးနဲ့အကောင်းပဲပါတယ်အမှန်နဲ့အမှားပဲပါတယ်အရင်တစ်ခုကြာကဖြစ်ပေါ်နေတဲ့အခြေအနေကိုချိန်ကြီးတက်တယ်ဆိုလို့ရှိရင်ခမရလွတ်မြောက်တဲ့လူတစ်ယောက်ဖြစ်တာကြီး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 ပြောမနေနဲ့ဟာနိုင်ငံရေးဘာဖြစ်လဲတော်လန်ရေးဘာဖြစ်လဲလက်သုံးချောင်းထောင်တာဘာညာဟာမြို့ထဲကိုဆန္ဒဝင်ပြတာအဆင်မပြေတော့ဘူးလေရန်သူဘက်ကအတန်ထွက်လာတယ်ရွေးကောက်ပွဲကိုဥတီဖို့ခမရတို့1990မှာလည်းခံခဲ့ပြီးပြီ84เนาะ84မှာလည်းခံခဲ့ပြီးပြီ49ထားလိုက်အဝေးကြံသေးတယ်အဝေးချန်နေတယ်အဲ့တော့စေအုပ်စုကရွေးကောက်ပွဲကိုသွားကျင်တာခင်ရီဆိုတာကရဲချုပ်ဘွားတွေကနော်ရဲချုပ်ဘွားတွေကလူဝါဝလာတာအောင်တောင်းတို့နဲ့တဒန်းနဲ့တက်လာတာအောင်တောင်းတို့နဲ့တဒန်းနဲ့တက်လာတာအဲ့တော့ခင်ရီဆိုတာကဒါမုံဒေတာမှာနော်ပြည်ရေးဝန်ကြီးဌာနနဲ့ပြည်ရေးတွေနဲ့ဆောနာပြောတော့ဟိုပြန်ကြားရေးတွေနဲ့ပေါင်းပြီးတော့စာအုပ်ဆုံးမြန်မာနိုင်ငံမှာဝါရဖြန့်ချီစတာကရင်တွေကိုစားဖြန့်တာဗျကျွန်တော်တို့မှာတမိုင်းတက်တွေအထောက်ထားရှိတယ်သူတို့ရဲ့စာကိုးတွေကိုကျွန်တော်တို့ယူလာတယ်ကျွန်တော်တို့မှာအထောက်ထားနဲ့ပြောဖို့အချိန်တိုင်းအထောက်ထားနဲ့ပြောရလိမ့်မယ်မုံဒေသမှာနော်ဆောနာပြောတဲ့ရွှေချင်းနတ်တန်ခွင်နော်မုံဒေသမှာဒီဆောနာပြောတဲ့စစ်တောင်းမြစ်ဝမ်းတောင်ကုန်းကနေစပြီးတော့စစ်တောင်းမြစ်ဝမ်းအရှိချမ်းတစ်ခုလုံးစိုးမိုးဖို့အတွက်ကိုစစ်တောင်းမြစ်ဝမ်းအနောက်ချမ်းမှာရှိတယ်ကရင်တွေကိုစီးယုံပြီးတော့ဗမာနဲ့နီးတဲ့ကရင်ဗရုံမာနဲ့စီးယုံပြီးတော့ကရင်ကိုဝါရစားဖြန့်တာဟာကရင်ကိုဖျက်လို့ဖျက်စီးလောက်တာအရန်ကြောက်ဖို့ကောင်းတယ်
King Sura de Gran Biologian, a chow jiba. Maybe no, maybe a janine. Xiao no, but the way need I load a campaign. No, the new, and they don't don't well out of No, young no, panatin, I will be. Not he saw Joshi Mina young no. I don't know, I don't know, the Poku Yaja, don't know, take me tea catching, take me a biogin. Did we call him a council at Dean Toby? A biogin, I do be winner and another, I do be a winner nine. No, I see and did that way. I don't know, did Tao Manga, Papa said, Chate Kajano. I do be pin name, I see and did that way. A cool Bingladi, my pitted Piatana Bingladi, my pitted Piatana Hasina lady. จะคันบีอยู่ลุ่มหยอดตัวเองเบงกลาดิอุปงกาแม่ลั่นน่ะกันอภเฝ่ตัดตัดสิเบงกลาดิอสูยาโอลั่นน่ะกันปงกาแม่อภเฝ่ตัดตัดสิเตยุกกาอินเดียอย่างกาแกวู้ด้วยเตยุกกาอาจารย์พ่อหมู่ดิกาแกวู้ด้วยกูเบงกลาดิอุมวยดาเบงกลาดิเนี่ยเตยุกจามาอเปยอยู่ยังจีเดเบงกลาดิเนี่ยคนเสียกันตัวเตชุลงกันนี่อารมณ์เตยุกบีอาลา ตลอดสุดเราตบบ่จนเราไม่มาในงานปูเรื่องเทเจ้าเดียวในงานลาเรื่องเทเจ้าสุดอ่ะอาทิตย์ละอาทิตย์สามวันสี่สิบเอ็ดสิบไม่ใช่อาทิตย์ละอาทิตย์สามวันลงงานสี่เอ็ดสิบไม่ใช่เพียงลาดีก็เทเจ้าลงงานก็เทเจ้าลงตัวมาดีก็ลุยดีเราไม่อยากรู้ว่าพี่ลูกมาสูบบุจาร์หรือสูบบุหรี่สอบเป็นอะไรได้บีตัวไหนงานก็เทเจ้าลงตัวมาเอาชีวิตหน้ามาทอล่าเนี่ยเสียชีวิต ตัวเราต้องวันนั้นเสร็จกูประมาณวันนี้ไม่เอาจีได้บ่เนาะประมาณวันนี้ไม่เอาจีได้บ่ไอ้เราจันนรุว่าไอ้เราจันนรุบ่าบ่าวไม่เอาจีนอะไรสุดหรอจูซีบ่าดีเนี่ยยันนี่ก็ไปหรอจูซีบ่าดีเนี่ยที่ใครลาบิส่วนยังท้ายวันจีท้ายวันจีเป็นการสนิทกูมาใจดูแต่สิ่งกูลบไปเลยเด้อ เออเป็นการสนิทกูมาใจบุท้ายก็เป็นการสนิทกูมาใจว่าเราจะท้ายสุดแล้วดังใจด้วยยันเนี่ยอะไรแต่ท้ายในปุ่นที่บ้านเออที่ท้ายในงานมาพี่บอกนี่แหละช่วยนี่ดีกว่าเออที่ในไม่ไหนมูสโลชินเออที่ตัดสินกูลบไปมาตัดสินกูยังไม่รู้มวยมาอย่างไรสุดแล้วตุ้ดที่ตอนยามาในงานยี่อาเก้าหนึ่งยามาตอนนั้นยี่อาเก้าหนึ่งท้ายแบบสูบบุหรี่ไปสูบยี่ยามาตอนนั้นยี่ท้ายตอนนั้นยี่จะใช้เนี่ยเด็กกี่ตัวหนึ่งเนี่ยอะเราท้ายในกองกองที่ ทีรู้ไหมเบงกลาดีก็เลยยามาในงานยี่มารักใครนี่ลุ่มยาวตัวเองรักใครนี่ลุ่มยาวตัวเองเบงกลาดีตัวพิจารณาชี้อะไรก็รักใครนี่จะมาลุ่มจับบ้าลุ่มชัวร์เลยจนเราได้มีเบี้ยจริงจนเราไม่ยินดีเบงกลาดีปงกันในเนี่ยตัวนั่งงานเนี่ยก็อพยพสิทธิ์คู่ชีบาร์เลยแล้วนักการบินปงกันมาเนาะเบงกลาดีสัวยันนัดเลยแต่แกนั้นเบงกลาดีก็ ท่านี่เบงกลาดีลุ่มอยู่เลยก็อินเดียเนี่ยปูบ้างจริงเนี่ยด้วยก็ใช่เด้อแต่เมื่อเบงกลาดีก็อินเดียเนี่ยมาปูบ้างมันเนี่ยก็พยายามพิเคเรศีปากิสถานพิเคเรศในงานยี่อาจันนรุกาสนับสนุนเลยบอกจะยังเนี่ยเบาหนิไอ้ตัวเล็บจะทำอะไรสิไอ้รถที่สนับสนุนเบงกลาดีในงานอ่ะอยู่สักใครนี่คู่ลงลุ่มอยู่ตัวเชียงกาเวอุดวะกูยินซงตานับไปเป็นเชียงไรจ้าเว้ยเนาะไอ้รถอาดูบีเนี่ยปัตตาบีโดมาสวยมากเนี่ย ยุ่งกับเว้ยอุดิจนาบะจันนรุอาเซมแบบเนี้ยสาวจีนี่บุรุษรู้เลยปีดูรู้ดีอะไรมาเป็นจ้าบ้านเนี้ยจันนรุยุ่งกับเว้ยปีลูลูไม่เอาปารู้ยุ่งกับเว้ยปีลูลูไม่เอาเลยตัวยุ่งกับเว้ยปีลูลูไม่เอาเลยจังยังอ่ะดีนั่นเราเชื่อเพื่อนที่ผมเชื่อกันอุบลีสี่นี่เดี๋ยวมีอาการอะไรบ้างจ่ายเดนนี่อุบลีทว่าจ่ายเดนยุ่งกับเว้ยสัญญาอุบลีทว่าแต่ยังได้รู้ปารู้เว้ยปีปีปารู้เว้ยนั่นจังปีปีจันนรุอ่ะกังวลเนี่ยมา แต่ยังได้อารมณ์อะไรกูที่ได้กูปีเนี่ยกูรู้ลุ่มยาวบูดวะกูมีเนี่ยนะอาปีเนี่ยมาแต่ยังได้ที่ได้ด้วยมาชีเดลูกเอปีเดียดีดีเซลาบายนอกไปมาเซลาบายนอกไปมาแต่ยังได้ที่ได้ด้วยมาลูกเอปีเดียดีอยู่ปุ๊บอาปีจ้าบ้าขมิ้นอารมณ์เยอะเลยอันยาสุดเลยกิซ่าจันนอมาเบียวได้รู้ชัวร์เลยสักจีนี่อารมณ์สุดท้ายบอกจันนอมเต็มเบียวจริงรู้ชัวร์เลยปัจจุบันตอนนี้มาเอ็งอายุเยอะจะเซมาเจ้าลู เนาะไอ้เราเสี่ยงยาจีนตัวเดียวอยู่ยามีลีลาจีบ้าเนาะไอ้เราสนับสนุนสุดใจนี่เลยลู่เรื่องของเราเนาะสุดใจนี่เลยลู่เรื่องของเราพยายามวิ่งจีบมาสู้ลูกเสียงมีบางคนพัดได้ยังไม่เอาชาวบ้านสนับสนุนน่าท้าอยู่ไม่เอาจันโอมาผิวอาชีอะไรมาผิวอันนี้ผิวอาชีอะ
现在啊，人家又要加薪了嘞，说不明，都也人人人家呢，没手谈看谁多过都变哪位的，然后叫侬多啥位的。哎哟，生活没谈么的呀，屋里的边上呢，龙眼肉包大蒜的，没得呀，这批食材炖的，阿达都嘛细节，人人家的工作来着，人人家我头痛了。都嘛个白上得出来细节。我手上看这个这个恰不这个也是在楼的高的都没大的那种东南外老的讲我们哎东南外有讲到多少大呀嘛那哎呦奥奇嘛是的没有那些这么多大的呢各个身上我都没拿个细的说的对于口口那天这么多也是拿的买出来可把一地抓的哎呦可把一地抓的装不住我都这么多高那么高那出来过半我变身他吧我都没拿个细的呢我都嘛打的米就细的嘞，我都不话细啥欧们说的，啊哪个细的说人，比都露露那不包嘛，比都露露那啊在哪一种业务业务的呢不包嘛，比都露露的呢不包嘛，但是他比都露露这些龙呢严重不包嘛，但是他对他的轮苗多的说，看苗多也这个谁的什么，一堆比王木包木地比了，单比包吃的谁的哪里呢？就那路的业务业务的呀的，变为输破比了，就那路啊，那时候带不嘛，看苗路啊不包包完了，上一步事情失败了。哎呦，大爷那里大爷，人龙庙哦，阿伯家吧，姑姑家吧，人那吃开那么，不帮我开那喏。看苗路，人那吃吧都表演，那样家的，这就路里表演，人那吃吧，人那吃吧。你妈这么多话嘞，都把我的兄弟家嘛把我的路一了，我被故意叫了别别没。哎呦，说那说路进哪里，菲尔瑞。OK, hobby, ada solusinya. Kami ada dah warna pajama, bono, nalu biar itu bawa. Tambah doh nain tay itu lor. Jono dahku mesti rumi me. Jemaah nain ngam, jemaah tambah doh iu. Biar ini video kita ni video jenis kalari. No, unik weh tangguh kena sali yang sama biar tamai. Jemaah tambah doh tamai usai kena sali apa jono sabi me. Cakupan nak kuni ku thalai doh.比人不离不靠，晓得吗？比如，哎呦，可能说你屋里属于他爸的，真的技术多的，起码，看伢罗也是在高江里，叫那的苦劳表表，离啥近了？看伢罗乔山那里，我阿里爸就谁问啥了？看伢大妈啥物变了？这么着，南门路看伢罗听见没了？阿叔看伢罗单眼大的个，非得试试个，代码避免输赢，没价跟钱多的嘛？看伢罗看那一项就咋了？走路路径啊，费了谢谢咯，费了谢谢路径啊，光费瑞两路径五，走路路径啊，费了谢谢，比当如是呢。看伢路啊，咱他妈泥人呀，这样问路，手感与路啊弯的，可以说是看伢路这么多啊，就俺老早拿来的呗。但因那里快船路没呀不，快船也咱他妈泥人呀，快问谁抢尾盘比没啊？千里的就那路啊，是的。家话没变，说那表示咯，说话的也没讲讲，对没表情，我就说话的咯。说那表示，给不给啥子啦？噶，但就那倒霉给啥的呢？表嘛，给不给啥子啦？东山书记那么投币给他的，给人家米白看了，哎，米不嘛，怕用少没，一三点没，搁那破没，怕破没说的，啊，为什么没发布？给不说了，说说话表示，看伢都离开家了嘛，没拿路的接了是谁的呢？表家了，这个人啊，学哥哥牛得西方个。啊，东里刚往往说话啰啰啰样，水果果牛的西门人都表达。就那路业务不嘛了，细节表，看伢路的会苗白嘛，会苗白嘛，盘看那路的阿龙哦，是东门的阿龙哦，而且那就那路边路边的，后面路边弯的嘛，就那路公路等于哪的。看伢路是东门的阿龙，东边那边挖的嘛，就那路太大比比比，龙江木工比大比，挖这么多工块，路岸都有比的太嘛，都有比啊嘛，都嘛都没有来，我边来看看不看看，都他妈。这去年嘛，没收摊看谁收比了，我咋看的是大的些？叫做我人来吃八路比了嘛，不帮上月八路人熬嘞，不帮上月八路人熬嘞，东京熬比的卡价嘛，人来吃八熬嘞，那时候谁买了？喏，那时候谁买了？就那路啊，谁苦谁来主动带呀？哎，就看伢是打的要走，都不好保证了。
标标不露的，秋高的呀，哎，跑出去呢，就那路啊，没地方呢，沿标的出来都不好标的，就那路嘛，到底掏哪里呢？就那路标了，好不咯？看伢都这么着个，生拉西的时候，若看你呢，你那上面有东京楼开的，东京楼开的，苗湾不离开嘛，东京楼开的车嘛，若看你有看伢都，或者是伢个侬北面都标的。应该男女女女把老王爸妈妈老的，忙着那个有那事故没有问他来着，看伢都中午忙票，大家目的讲的，爱点嘛你要分享的，看伢都得穿那样的嘛，叫那路没带白带嘛。这小庙里，就那说没带白带嘛。比如路对他嘛，你讲的啊，啥点没行，路啥的、叶啥的、枯啥的少见些。比啥话不呀？你问你问少见的，这么多大的嘛，心里在装不住，这么多啊都看样的呀。单说少见的，这么多大的嘛，心里都这么多大的阿南兄弟啊，太白刚上的。都路阿南转，都路也路人山南转，看伢路这么多也他妈也变机，看伢路啊，伢路也破西风呀，都路多啊。这里干包子，他妈接的不稳，那不稳，都稳，累稳，俺稳，熬起来，洗来光的皮下了，挨人多了。就那路，咱们路破几帮，我看伢路南来么子，嘎巴困难在看看，瞧着吃过变表没？嘎巴困难在做了，汤锅困难在苦呢。咱们路三亚五里嘎过一五里，看看，瞧着就阿摆，瞧着瞧看看，摆过看看，哎呀，你稳啊，破几个的。他们还说印度别个个啥来呢？去就那特别大，但是那里头的路苗青呢，发展的路青呢，所以，你那个路路路思维路路路来看嘛，没路俺说共产党批评的穆格里，发展批评北美路，他们说彪嘛，而且大西有一个十三亿用的塔布，他们说就是的呀，修来的修好的，没有那样路来个，这里跟单用渡过来谈个的没有，没有那样，这里跟单我们彪个啊，喏。对家哪样咯？没有来个，这里个单个，那套那十点那十点苦的嘛，表呢钱嘛，没有来个。哎，这里个单个，到哪就比较贵了，还没有累了比话比。有的嘛，克罗尼亚不如，十点呢不得了不如，啷个咋用呢？不三文我有都已经记。比如第十点呢，不嘛十点报告的呢，第西外龙安县呢，八万八点五都还没单有下来。都二拉家来钱嘛。啊，不都拉没我啊？少不说了，不都嘛也没得。他们家都阿里没有来住了，实在的嘛，八卦毛毛。啊，没哪个呢，亏这么些。那格林杨大，德维大，格林杨大，对家哪让？喏，对家哪让？他们家叫那路啊，人表呢，后方不去。没有来，他们家才叫那里来比的。没有了，八卦毛毛，带不来，面也没带不，少几少就少不来个。那水子干哪上路？都那样比的。那么后头再讲理路呗。哎呦都啊不算压爆的苦呢就是我我记得都啊人都没有弟弟姐姐吧啊他就啊他就也很低价的后悔的他们生了呀对吧来出发的对不对对不对就是他的呀表演表演的电动的片吧对不对哎呦看看都是这个就能说表演的后悔是没有来呀别别别安于吉亚别别非得不对嘛来就能没你了就能没你的没工啊非得不对嘛来快些帮我把这个鸡甩嘛来，就能没你了。喏，烧鸡烧起来了，没表来就能来嘛。就能高龙表来表得的路，地来地路，这确实的，但偷没表情了。像都把个个啥那样的爱吃你的，最高不要屋顶这种，免得出堆的，你讲免疫的，那么假不假的？但是人看伢都他妈人讲生了鸡妈巴的，所以看伢都没有来的，肯有把路搞懂了，肯有说了路来了。听说了，路那边也就不玩嘛了，路那边，现在给啥正正没表情了，喏，伊阿那等人没有来么不？你认嘛啦？阿那等人就就那等人，底下马上了没马片，比别的多，对嘛啦？喏，讲讲人家，但是阿那说讲讲人家咯，阿那得叫起来嘞，乌丹水啊，这个人表玩。都啊，那套那套里的呀，都啊，谁拿不要？都啊，最高不的明明标准的呀，喏，没嘛的就干那啦，底下那套，就就那呢，唐山书记也加嘛，不要看那苦皮开不的，唐山书记论来，看苗多没几，没好拉了，喏，怎么不要底下那套呢？看苗路，那小给啥等于标准？看苗路实在把路加松的嘞，说了些，那苦些的吃，
အများတို့ဝိုင်းတွဲတွေနဲ့ဘုံတွေကိုပင်ဖြုတ်ပြီးတော့တရားနှစ်ဆယ်ကြီးချောက်ဆယ်ကြီးလိုက်ချအေဒီဝန်ကြီးလိုက်ချစောက်ချက်မရှိဘူးတမတော်အစင်လာတမိုင်းမှာတခါမှအဲ့လိုမရှိခဲ့ဘူးဘယ်တမတော်တမိုင်းအစင်လာမှာလေချောင်းပပစက်သုံးနဲ့ဦးတန်းရွှေအောင်အဲ့လိုမသုံးခဲ့ဘူးစကန်းတိတ်တိုက်ပွဲဖြစ်ခဲ့တယ်ဆိုရင်တော့မှလူအပ်တော်ရေးဖို့အချိန်လေးလာဝတက်လာဝနှစ်လာဝသုံးကန်တက်လေးရေးမမ
ောချင်တာခမရတို့တက်မတော်တမိုင်းကိုခမရတို့အရင်လေးလာကဘာ90ခန်းငယ်66စလိန်2001ဦးစန်းရွှေလက်ထက်မှာစလိန်2001အမေရိကန်နဲ့အတူအဲပြင်ရမယ်ဆိုတော့ဟုတ်တယ်အဲ့လက်ရှိအာနာသူ့လက်ထဲမှာရှိနေတဲ့အတွက်မို့လို့အာနာကင်ထားတဲ့ကောင်ကစေတနာရှိလားမရှိလားတိုင်းပြည်ကိုချစ်လားမချစ်လားဆိုတာပေါ်လွင်နေလို့ပြောတာသဘောပေါက်ပြီလားမသိဘူးခမားတို့တက်မတော်ကအာနာဆုပ်ကင်ထားလားခစ်ဆက်ဆက်တက်မတော်ကလက်ဂျက်တမစ်ဖြစ်ဖို့အတွက်ကိုသူကလက်ဂျက်တမစ်ဖြစ်တယ်ပေါ့သူကတရားဝင်မှုရှိတယ်ပေါ့တန်ယုံနေမထွက်သေးဘူးပေါ့တန်ယုံနေကသူ့မကန့်ကွက်သေးဘူးပေါ့နိုင်ငံကကသူ့လက်ခံသေးတယ်ဆိုတဲ့အတွေးခေါ်ရှိနေတာအရိကရန်ကုန်မြို့လိုနေရာမျိုးမှာတန်ယုံနေထွက်သွားအောင်လုပ်နိုင်ပြီဆိုလို့ရှိရင်ခမားတို့အာဖဂန်နစ္စတန်လိုတာလီဘန်တွေနဲ့ဟုတ်လားတာလီဘန်အစိုးရနဲ့နော်ခမားတို့အာဖဂန်နစ္စတန်အစိုးရကြားမှာဖြစ်တဲ့ပြဿနာလိုဖြစ်သွားမှာခမားတို့တန်ယုံနေမထွက်မချင်းကကျွန်တော်တို့ကနိုင်ပြီလို့တွက်လို့မရဘူးနားလေတယ်အဲ့ဒီစင်ကိုကျုပ်တို့နားလေတယ်ကျုပ်တို့လာပြီးတော့ဖုံးကြီးကိုတရားလာမချနဲ့ကျုပ်တို့ကဖုံးကြီးတက်ရှိနော်အဲ့တော့ပြောချင်တာဗာလဲဆိုတော့အာနာလက်ဝဲမှုအာနာတရားဝင်မှုကိုရယူတာလို့ခင်ဗျားတို့ကလူဘာဝနေကြဆိုတာတို့နားလဲတဲ့အတွက်မို့လို့အပြတ်တိုက်မယ်လို့ပြောတာရှင်းပြီလားမသိဘူးရှင်းလားမသိဘူးခင်ဗျားတို့အာနာလက်ဝဲမှုတွေမမြတာမချင်းတိုင်းရင်းသားတွေကိုဖယ်တယ်စစ်စစ်မပေးမချင်းခင်ဗျားတို့စစ်တပ်မှမဟုတ်ဘူးတော့ UNG ဆိုတာတက်လာပြီးတော့ဟိုလိုလိုဒီလိုလိုနိုင်ငံရေးသမားတွေနဲ့ပေါင်းပြီးလုပ်ရင်လည်းကျုပ်တို့လက်ခံမှာမဟုတ်ဘူးတော့ဒါကိုတခါတည်းပြောရတာတရုတ်တွေနေချက်ဟိုဆိုဟိုတရုတ်တွေနေချက်တယ်ဆိုတာခင်ဗျားတို့တက်မတော်ပေါ်မှာမူတည်တယ်ဗျခင်ဗျားတို့လာဝကပေါ်မှာမူတည်တယ်ဗျပြည်ထရေးအောက်ကနေပြီးတော့เนาะကာကွယ်ရေးဝန်ကြီးဌာနအကြီးဆုံးလက်နက်ကိုင်အဖွဲ့စည်းဆိုတာ2008ဖွဲ့စည်းမှုအခြေခံဥပဒေမှာပြောရပြီးသားအဲ့တော့ကာကွယ်ရေးဝန်ကြီးအောက်ကနေပြီးတော့မသွားတဲ့ဆောနာပြောတဲ့ justice ပေါ့ဗျခင်ဗျားတို့လိုချင်တဲ့ justice เนาะလူမျိုးရေး justice ရှိမယ် social justice ရှိမယ် legally ရှိမယ်ခင်ဗျားတို့အကုန်လုံးကင်လာတာကခင်ဗျားတို့စစ်တပ်ကကင်လာတာလေဘာလဲပြောနေတာခင်ဗျားတို့အဲ့လာဝကအကြောင်းပြောရင်ရင်သာဝမယ်နော်2004ခုနှစ်ကလာဝကတကောင်ကရခိုင်ကိုပြောင်းကျင်လုံးလို့အိမ်တလုံးလုံးရောင်းလိုက်တယ်အဲ့တော့သိန်း300ထီခက်ကအများဆုံးပဲသိန်း180နဲ့ရောင်းပြီးလူကြီးကိုခရော့ပြီးတော့ရခိုင်ကိုပြောင်းသွားတာ3လအတွင်းမှာအိမ်3လုံးပြန်ဝင်နိုင်တယ်သိန်း300နဲ့အိမ်3လုံးပြန်ဝင်နိုင်တယ်ကျုပ်မှအထောက်အထားရှိတယ်သဘောပေါက်လားမသိဘူးပြောချင်တာလားမပြောနဲ့ကျွန်တော်တို့ပြောချင်တာပြောနေတာမဟုတ်ဘူးကျွန်တော်တို့ကဖြစ်တဲ့ဖြစ်ထိုက်တာတွေပြည်သူလူထုနားလည်အောင်ပြောပြမှာဘယ်နိုင်ငံရေးသမားကမြန်မာနိုင်ငံမှာကျွန်တော်ရိုးသားပါတယ်ကျွန်တော်ပြည်သူလူထုတွက်ပါပဲပြောခဲ့တာကျွန်တော်ဘဝပြည်သူလူထုပါပြည်သူလူထုတွေဘယ်လိုကောင်းစားခြင်းလဲပြည်သူလူထုတွေဘယ်လိုလုပ်အဲ့လိုပဲစကားပြောခဲ့တာပဲဗိုလ်ချုပ်အောင်ဆန်းလက်ထက်ကနေယနေ့ကာလတည်းအဲ့လိုနိုင်ငံရေးသမားတွေပြောလာတာเนาะအဲ့တော့အဲ့ဒီလူတွေအကုန်လုံးပြောခဲ့တဲ့စကားတွေဗမာနိုင်ငံရေးသမားတော်တော်များများပြောခဲ့တာဒီနိုင်ငံမှာနိုင်ငံကြီးကိုကောင်းစားခြင်းနဲ့ဟာနိုင်ငံကြီးကိုဖွံ့ဖြိုးတိုးတက်ခြင်းပြီးရင်ရောင်းစားသွားတာကြီးပဲရှိသမျှအကုန်ရောင်းစားသွားခိုးသွားလိန်သွားတဲ့ကောင်တွေကြီးပဲစေတနာရှိလို့တိုင်းပြည်အုပ်ချုပ်တာမဟုတ်ဘူးအဲ့ဒါကိုခင်ဗျားတို့နားလည်ရင်တော့တက်မတော်ကောင်းလားနိုင်ငံရေးသမားတွေဘာလို့ကောင်းလဲမကောင်းလဲဆိုတော့မြင်လာမှာလေဘယ်ကောင်ကမှတိုင်းပြည်ကိုရောင်းစားပါမယ်ဆိုပြီးတက်လာတဲ့ကောင်တကောင်မှမရှိဘူးเนาะတက်လာတဲ့ကောင်နေဝင်ရဆပြီးတော့ယနေ့ချိန်ထိတိုင်းပြည်ကိုချစ်လို့တက်လာတယ်ဆိုတာကြီးပဲပြောတာတိုင်းပြည်ကစုပ်ပြတ်တက်နေတဲ့ဟာဟိုတလမပဲလိုတော့မယ်နှစ်လမပဲလိုတော့မယ်ဆိုပြီးတော့နှစ်ပေါင်း80ကျော်ဗျာတော်ပြီပေါ့ခင်ဗျားတို့ဘယ်လောက်တော့ကောင်းစားကျင်လို့အဲ့တော့ဆိုလိုချင်တာကဒီအာနာသိန်းဖြစ်စဉ်ကြီးမှာစစ်တပ်ကကြာဆုံးသွားရင်ဘာဖြစ်မလဲစစ်တပ်ကကြာဆုံးသွားရင်သူတို့ရဲ့ပိုင်ဆိုင်မှုတွေတသက်စားမကုန်တဲ့ပိုင်ဆိုင်မှုတွေပြည်သူပိုင်သိမ်းခံမှာခင်ဗျားတို့စစ်တပ်စမှားတာတရုတ်တွေကျူးကျော်တာကိုမပြောနဲ့နေဝင်နေဝင်ပြည်သူပိုင်သိမ်းတာနဲ့စပြီးတော့မြန်မာနိုင်ငံပြတ်တက်စီရတဘောပေါက်လားမသိနေဝင်ပြည်သူပိုင်သိမ်းဟာနေစပြီးတော့ပြက်စီတာပဲတရုတ်ပိုင်ဆက်ယုံလေးဒါမြန်မာနိုင်ငံသားစိတ်သက်ရှိပြီးတော့တရုတ်နိုင်ငံသားလို့ခံယူထားတဲ့လူတွေဒီနိုင်ငံမှာစံဆက်တွေစီဆက်တွေပိုင်ဆိုင်မှုအများဆုံးကတရုတ်တွေခင်ဗျားတို့အကုန်သိမ်းပြလိုက်တယ်ကိုင်းရဆိုင်အောင်မချောင်းလေး
lahan biar kau yang tanya macam ni, kami ada masala ni, kau juga boleh kira ni. Ada kami ada masala, aku cuci ni apa tu le, sedap kau kau ni, hebat. Ada sedap kau ni, cuci ni ada kaca ro, time ni macam aku. Ada sedap aku macam ni lah, jono ro, pemah sedap aku macam aku, pemah sedap aku atau cah ni le, sekarang sah ni macam aku nak beli ni lah. Kami ada pemah sedap kau ni le, beli bulu le, jono ro juga lah beli kau ni. Kami ada sedap kau ni apa, beli mana ya mana, di sini ya. Pemah sedap macam ni, awak siapa sedap ni yo? Jono dahina iya urut iya urut ni buang mulu. Tapi aku jono tapi pemah yang jiji si dek. No, aku orang lana kain, buang mulu kami ada pihak cama. Aduh, sana beli dulu ko. Kami ada beli ni dek, damro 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 suri senaga. Nasi dek ya cuma, tiga api. Tlah web beli ni. Kami ada beli di song song ni, yesa mesu dah le, jodoh dah dah pihak dua. Tegu semua nama u, ada jono tuan ini lanjut orang jono satu nama yang dua kali ada terlalu, no? Yang dua kali ada terlalu, nainga ini temari, awalon tau mido, ah bido lulu ni bukan nama jono luar posisi pun tegu Yesus nama banyak juga, tangguh aku tu juga boleh orang le, ada yang lukai lah le, tangguh aku nasi liru le, alu ada yang lukai lah le, alu sana beli dulu, lembu ni kau ni, mau ni apa ni ada kau ni, bermana nainga ini temar, doa nainga ini temar ini hari ini temar masih. Aduh, tamanya ada jawab kucing ni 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 apa, no? Aduh, cincin dia cincin malu, nyaman yang mana sih ni dia, lana kain, mana? Bumi awal ni awal sih ni dia, lana kain. So no, yang azu pemahat sedari, ni hello, pidu lulu, tanya dari ye, cincin gua koloma, buka gua sahaja ba, no? Sajau ni dia ni mana? Kamu ada naga ka? Kamu ada naga, tanya dia naga ka? Kamu ada latih mana surat aku? Kamu ada buat apa mana mudi ni dia? Di sini langsir sahaja ayam sejati deh, acen sih yang biang bu jono biar ni lah. Adobe sura laga, adobe loja nama bu, juga boleh loja lah. No? Kami ada solo apa dulu, sejak aku belu loja amle sura, pemah sejak masih lule maya bu, pemah sejak si ma ferret bilang susah si ma, atau pemah sejak itu belu tamam le, btl tamam lah. Kami ada pemah damro lemu nale kau ni tamam lah. Aduh, pemaham nainggal rumah sih je, jono rumah tanah nainggal rumah sih je, pemaham bibo no, kami ada beli lembai nai pemaham bibo, pemaham bini mah sih je, pemaham bidia dia, no, pemaham sedar dia bubau, acu sah nyimya de, no, soalnya beli ferry sedar di tangbu jua, bini ferry ferry zibon cikan ubi yesa bini, kau kau unji saya, ubi piaran, no, arama ya ma, kami ada lulu nama lelu. Jono ruah biar biar ni, kami ada lulu nale buat lobi, acen sih bade pinjam apa, no? Kami ada jono ruah buang mah, buang mah, buang mah lobi ada meyau, lana cawa biar ada meyau. Ada jono ruah tungjing tunga, dua kor ada meyau, ada segu seni dua daya me, segu seni dua daya me. Sesuatu yang aku suka, biar lulu lulu daya long buang bawain long, sambil acen sulai usah. Sesuatu yang jenis boleh ya, selidik apa bawa. No, ada soalan tu kaba kena sekarang ni caw sekaw ni, sahaja ni tahu dia ni, sedap puas ibu ni nama ni, luye super mood ni mesti beli, jangan beli ni dia hari tu, sih kau mahu, mian online jasa ni dia sura tahu, mian online ah, dengan iya, tua bau cah ni balai, wah mudah ni oh, sekarang wah mah ni ni macam mana macam dua dua cah mungkin sama, ada tangguh kena sana legu ni, no, tangguh kena sana legu ni kaya sah itu, tangguh kuasa ti. Aku nak tahu tu saya juga buat di posisi macam ubi akan dah juga buat saya ubi akan dah di mana nainga ini termaari terbawa kau ke jalur tapi yang ni lu cemiu kena kena ni jauh ni ada. Tlah web jauh ni, jauh jauh tu sahaja buat lu le. No, aduh NUCCU main tombol lu le. NUCCU mah CRB bawa aje, CRB bawa aje, saya suruh miao, saya suruh saya kau le sura, kelir lu le lu. Biar lu le, wah jangan mana. Just aje, bahal eh, kami ada tiada mian down juga bahal eh, kami ada kuku kuku tiada mian down low ni lekam, ada tu mahari, ada jono ruah mian cipta bulu le, no, nama nainga ma, pama nainga ini sama, pama to nainga kongsong tu jauh dah le, nama nainga jika sembuh di kena kena tau dulu, dahina di dah melum jauh dah pide, ada dahina di dah, alun lum jauh dua roma, jono ruah pama bayi mian mian bi osu bosu, fere bi langsu Kau di sana pilih dua pilih jumlah dia, kau melu pilih lah, naya on jual sah sebab lesen kan kunci aman.
No, Ferret Dumbro, Eti Tauma, Ferret Dumbro Sayan, Ubri, Mianzong Yiswema, Dumbro Daria, Pubama, Emma Truye, Boa Ama Ganjadi, P. Nine Nibri Pianjadi, Yiswebi Bulude. Tarawa Biome, Alon Chidu Dine, Ajono, Georgian Agar or the Nanga Mavana. Today, the Arab Yobi, Jono Tijazi, Jono Biobiana. No, so now I go to Adubi Sulaki Sau, same with Anna, Adubi, Asi and Dida Gab and Lalame. Jono, come out, Biojanale, go to Zulu, come out, CBU Lagabia, come out, John, Nail, the Sulime, do Babri Jama, come out, Biojan, come out, Saucha Guerma Jamu, no? A ye do be media Luri, Sheila, Puzzi, Sheila, Lumi. จะนี่ตายน่ะลักษณะกันนี่บ่เจ้าจั่นนี่แก่ล่ะตายน่ะอสุภะนี่บ่รู้อ่อมเย็นนี่ล่ะอะยีตุ้ยชีโหลบ่เปียจนเราบอกว่าท้อบ่ล่ะไม่ดีอะยีตุ้ยปี้ว่าได้หลูนี่ไม่ရှင်จุ๊ดๆเค้าไม่รู้อ่อมบ่ปะๆวินนี่มาบ่เปียเค้าไม่รู้มาอะยีตุ้ยหมดบ่อะยีชิ้นบ่เปียมา ခမရတို့မှာအရေးသွေးပြီးသွားမှာပေါ့လူသူလက်လက်ခဲရမြားအချိန်မြေးဟိုဆယ်နှစ်စာကြီးစီမံကိန်းဆွဲပြီးတော့ကပ္ပစားတွေကပ္ပစားအခု40ကျော်ထုတ်နေတဲ့လက်လက်ကြီးရှိနေရပဲကြီးကြီးလေးတက်ပေါင်းစုရှိတာပဲခမရတို့ရှင်မှာအရေးသွေးပြီးသွားတာပေါ့ဒါမင်းခမရတို့မှာအရေးချင်းမရှိတာခမရတို့စစ်တပ်မှာအရေးချင်းမရှိတာအရေးသွေးကတော့ဆုံးတော့ပြောရုပ်ဝတ္ထုပိုင်းဆိုင်ရာအရေးသွေးကိုခေါ်တာအရေးသွေးဆိုတာအဲ့
တတဲ့အုံနောက်ကိုပြောတာသဘောပေါက်လားမသိဘူးနော်ခင်ဗျားတို့ပြောတဲ့အည်သွေးဆိုတာရုပ်ပိုင်းဆိုင်ရာရုပ်ပိုင်းဆိုင်ရာကိုပြောတာခင်ဗျားတို့ကျွန်တော်တခုပြမယ်ခင်ဗျားတို့ဗမာစစ်တပ်ကငတ်နေကြပြီဟုတ်လားမနေ့ကကိုကြီးကျေးဇူးတင်တယ်နော်ဟိုကတာလီစွာပါနော်နှစ်ယောက်ကျွန်တော်ကျွန်တော်ခိုင်ညီကိုနှစ်ယောက်ကတယောက်ငါးသိန်းပေးတဲ့အတွက်ကျွန်တော်ဒီပစ္စည်းလေးဒါဗမာကပါစာကထုတ်တဲ့လက်လက်တွေမန်ကိုဈေးကွက်မှာကျယ်ပြန့်နေတယ်ခင်ဗျားတို့စစ်သားတွေငတ်နေတယ်သဘောပေါက်လားမသိဘူးခင်ဗျားတို့ဗမာစစ်သားတွေငတ်နေတယ်ခင်ဗျားတို့တပ်မတော်သားတွေကိုအောက်ခြေကိုလည်းကိုပြန်ကြည့်အောင်တက်ပြတ်နေပြီအဲ့တော့ငတ်ပြတ်လို့ရှိရင်တက်ပြတ်မှာပဲအဲ့တော့စောတော့ကျွန်တော်ပြောခဲ့သလိုမင်းအောင်လိုင်းရဲ့စစ်တပ်ဘယ်တော့ချုပ်မလဲဆိုရင်မင်းအောင်လိုင်းရဲ့စစ်တပ်ဒီအမိတ်နာခံမှုမရှိတဲ့နေကြရင်ကျွန်တော်တို့နိုင်မယ်လို့ကျွန်တော်အမြဲတမ်းပြောတယ်ကျွန်တော်ကခင်ဗျားတို့ကိုကျုပ်တို့တော်ပါတယ်လို့လည်းဘယ်တော့မှမပြောခဲ့ဘူးကျုပ်တို့တတ်ပါတယ်လို့လည်းကျွန်တော်တို့ကဘယ်တော့မှမပြောခဲ့ကျွန်တော်တို့ဝင်ခံပြီးသားကျွန်တော်တို့ညံ့နေလို့ဂျန်သူကအုပ်ချုပ်လို့ရတာကျွန်တော်တို့ကတော်နေလို့ရှိရင်ခင်ဗျားတို့အာလာသိမ့်မှုမပြောနဲ့ခင်ဗျားတို့လွတ်တော်ထဲမှာတော့ဝင်ထိုင်လို့မရဘူးအဲ့ဒါအမြဲမှတာအဲကျုပ်တိတာတော့အဲ့လောက်ပဲတော့အများကြီးကြံနေတယ်အများကြီးကြံနေတယ်နော်ခင်ဗျားတို့ဗမာစစ်သားတွေငတ်နေပြီခင်ဗျားတို့ကိုအောက်ချီလဲကိုပြန်ကြည့်အောင်ခင်ဗျားတို့တက်ပြက်နေတာစိတ်တက်တွေပြတ်သွားတယ်တက်ပြက်တာမဟုတ်စိတ်တက်တွေပြတ်တော့တက်တွေပြတ်တာအမိတ်နာခံမှုလုံဆံမှုပဲကြံတော့အမိတ်အာဏာမှုဖီဆန်လာတဲ့နေ့ကျွန်တော်တို့အားလုံးနော်နော်ဖြစ်လာပါတထုတ်ကြည့်နောက်တထုတ်ကြံသေးတယ်အများကြီးအများကြီးမှတ်တမ်းတင်ဖို့ဝေရတာခင်ဗျားတို့ဗမာစစ်တပ်ကကောင်းနေငတ်နေပြီကိုသမိုင်းကိုကိုပြန်လှန်ကြည့်အောင်အဲ့တော့ပြောကြရပါလဲဆိုတော့เนาะတာလီစွာပါเนาะကိုကြီးနှစ်ယောက်လုံးကြည်နေเนาะကျေးဇူးတင်တယ်ကျွန်တော်ဒီလာမှာကျွန်တော်အခက်ခဲတွေတော်တော်ရှိတယ်เนาะကျွန်တော်ဈေးကျွေးတွေလည်းကြံသေးတယ်ဒါဟိုကလေးတွေကိစ္စနဲ့ဒီပြင်ကိစ္စတွေပေါ့เนาะကျွန်တော်မှာလာတိုင်းလာတိုင်းကူညီရတာတွေအများကြီးပါနိုင်ချင်းမိသားစုတွေကူညီတယ်တခြားသောအဝေးရရဲဘော်တွေကိုနေ့တိုင်းမဟုတ်ဖို့လွှဲပေးတာတွေရှိတယ်လာတိုင်းမဟုတ်ဖို့လွှဲပေးတာတွေရှိတယ်အဲကျွန်တော်တို့ဒီဟိုဆက်လာပြောဆိုတော့ဟိုလိုအပ်တဲ့နေရာတွေမှာဖြည့်ပေးနေတာရှိပါတယ်ကျွန်တော်မှတ်တမ်းမထားပါဘူးဘာလို့ဆိုတော့ကျွန်တော်မှတ်တမ်းကျွန်တော်ဒါရိုက်တာကြီးထဲမှာရှိပါတယ်เนาะအားလုံးကျေးဇူးတင်တယ်ခင်ဗျားတို့စစ်တပ်ကြောင်းကောင်းကြောင်းတိတ်ပြောချင်လို့ရှိရင်ကျွန်တော်ရှိလာခဲ့ဥပဒေချင်းတစ်ခုချင်းခင်ဗျားနဲ့ကျွန်တော်လည်းဘလောက်တော့လဲခင်ဗျားဘလောက်တည်လဲခင်ဗျားတို့ဒုတိယဘုံမူကြီးအဆင့်အောင်မသိတဲ့တပ်မတော်ဆိုင်ရာကာကွယ်ဥပဒေတွေကိုကျွန်တော်နားလဲတယ်တပ်မတော်ဆိုင်ရာလက်ဝတ်ချက်တွေနားလဲတယ်ပြောချင်လို့ပြောတာမဟုတ်အားချောင်းနေတာမဟုတ်ဘူးအမှန်တရားကိုသိဖို့ပြောနေတာကျုပ်တို့ကတိုင်းပြည်ကောင်းချင်တာတိုင်းပြည်ကောင်းမှလူလူကောင်းမှ
Aduh, luru kalau kau mah time bi kau mah, luru ni cenderu time bi kau jenis soye, cenderu pi tu luru kalau naal ya maga, maru lay ni dah betul ni le. Kami aru setabe pi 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 tu luru yoyo lana makai ni luar lana kai ni luar naal ya maga. Di ni ngam macam ni, ni ngam itu mario kan uja, no di ni ngam macam ni lana kai fuzi dia jadi je. Aduh, cenderu naal ya bolu le. Tapi cunya ama cenderu mati je yari le si, cenderu langsung nanti lu sih dulu pening le. Aduh, tapi cuy yari mah, kami aru sih cuy apa. คิดเปลี่ยนมาบีสนิทเปลี่ยนมาบีก็ว่าอยู่เปลี่ยนจริงๆรู้ดูตั้งนานจันโอ้ว่าเดี๋ยวเราไปเปลี่ยนจริงนะบาลูจันโอ้รู้บาบิโนดิลูโอนี่อะไรบาลูเปลี่ยนนี่อะไรส่วนเช่นเลยแต่เดี๋ยวเปลี่ยนส่วนเช่นขมิ้นอารูดิคิดสั้นๆเลยเงี้ยบีว่าบีคิดสั้นๆยากเงี้ยบีว่าบีจันโอ้รู้ที่เปลี่ยนเลยทุกอย่างยิ่งใจนายงานจ้างได้บีดีตรงอากูเสียมลูกบีเป็นนายงานยังทักพ่อมาไม่อยู่เว้ยเนี่ยขมิ้นอารูดำรอดได้ปั้นใส่ได้หาเดี
အဲ့တော့ပြည်သူလူထုကလည်းမညံ့ညံ့နဲ့လူထုကောင်းမှတိုင်းပြည်ကောင်းမှဆိုတဲ့စကားအကောင်းပြောတာမဟုတ်ကျွန်တော်တို့ပြည်သူလူကအဲယုံတဲ့စကားတွေယုံတယ်အဲကိုးကွယ်မှုပိုင်းဆိုင်ရာမှာတော့38မင်း130တပါတော့မင်းပေါ့စက်တမင်းကြီးကို7မင်းကိုကိုးကွယ်ရမယ်လို့ပါလို့ညာလို့ဆောတော့ကာလန်လေးတန်းကိုမကြည့်ဘူးကျွန်တော်တို့ကလွမြောက်မှုကိုရှာရင်ဆူတောင်းမှုတွေနဲ့တွားကြတယ်ဒါကဟိုတမိုင်းကြောင်းအစင်လာရဒါကဘာလူသားတွေဖြစ်တည်လာတဲ့အာရေမြေလေးကြီးဒီမိတက်ကြီးလေးပါကိုကိုယ်ငယ်ခဲ့တဲ့ခေတ်ကစားပြီးယနေ့ကာလတည်းဒါတွေကလူတွေရဲ့စိတ်ထောက်ပေါ့ပေါ့အဲ့ကြောင့်ဘုရားအဲ့ဒီစိတ်ကိုသိလို့ရောစိတ်ကိုပြင်ခိုင်းတာเนาะအဲ့တော့အထာနာကြီးအထာနာနာတော့တဲ့เนาะမိမိကိုယ်ကိုမိမိကိုယ်ွယ်ပါတဲ့ဒါနဲ့ပြမားခိုင်းတာမဟုတ်ဘူးเนาะအဲ့တော့ဆိုလိုချင်တာကခင်ဗျားတို့ခေတ်စ်ကိုကျွန်တော်စိတ်ဝင်လာ哦ခင်ဗျားတို့ကျွန်တော်တရင်သမားတွေတော့ကျွန်တော်ပြောနေတာခင်ဗျားလာမပြောနဲ့ဆိုတော့ခေတ်စ်ကခေတ်စ်ရဲ့သတင်းတွေက NUG lobby အဆင့်ပဲရှိတယ်ဒါတက်တက်ပြောတာနော်ခင်ဗျားတို့ RFV တို့ VOA တို့ဘာတို့ညာတို့ကျွန်တော်ကြည့်နေတချို့သောသတင်းအချက်လက်တွေအကုန်လုံးကအနောက်နိုင်ငံကနေပြီးတော့ကျွန်တော်တို့နိုင်ငံကိုဂျင်းကျွေးဖို့တန်းတရာဂူကြီးနဲ့မှာ7တန်းလောက်နဲ့ပစ်ကျွေးပြီးတော့အဲ့သတင်းကိုလွှင့်လာပြီးလိုက်မြန်မာလူထုတွေမအောင်အောင်အဲ့သတင်းကိုသူကဂျင်းကျွေးလိုက်ကျွန်တော်တို့ပြည်သူလူထုကအပေါ်ရန်သတင်းပဲကြည့်ပြီးတော့အတွင်းကြကြမစင်းစားတဲ့ခါကျတော့ကျွန်တော်တို့တတ်တက်လုံးဂျင်းနေမိညာအဲ့တော့ဆိုလိုချင်တာရှင်းရှင်းလေးပဲเนาะကျွန်တော်တို့ကို NUG တို့ဟို lobby တို့ဒီ lobby တို့ကျွန်တော်တို့သတင်းတွေကိုလိုက်ကြည့်ရခေါင်းစဉ်အသံတွေပဲနှာထောင်းတာအဲ့ဒီအသံပေါ်မှာကျွန်တော်ကစုံဖြတ်တာเนาะခင်ဗျားတို့ဆောနာကျွန်တော်ပြောသလိုအဲဘယ်သတင်းဌာနကတော့တော်ပါတယ်တက်ပါတယ်ကျွန်တော်မပြောဘူးသတင်းဌာန80ရာခိုင်နှုန်းလောက်ကအမှန်နဲ့เนาะတကယ်လို့ခင်ဗျားတို့အဲ့သတင်းဌာနတွေကတော်လို့ရှိရင်အခုပါကပါတွေနဲ့အဲအလဲပါဖြစ်နေတဲ့ဗမာချင်းဖိုက်နေတဲ့ပြဿနာတွေကနေတိုင်းကြားနေရပါတချို့သတင်းရင်းမြစ်တွေပျောက်တယ်အရန်အော်မာလိုင်းမတက်လာတာဒါတော့ပဲပြောချင်တယ်ခင်ဗျားတို့ဗမာစစ်တပ်ကကောင်းနေလဲစောက်ချိုးပြေခင်ဗျားတို့စစ်ကောင်းဆောင်တွေခင်ဗျားတို့ပြောဘာမင်းအောင်လိုင်းရေးစိတ်လျှော့လိုက်ပါတော့ဘာမင်းအောင်လိုင်းရေးစိတ်လျှော့လိုက်ပါတော့အဲ့လိုပြောเนาะတခါထပ်ပြောမယ်ခင်ဗျားတို့ငါးမင်းဆွေလားဖားမင်းဆွေလားအဲ့ငါးမင်းဆွေဆိုတဲ့ကောင်ရောဘူးလက်လာချွေဆိုတဲ့ကောင်ရောမပူလူဆိုတဲ့ကောင်မတွေရောအာတယောက်နဲ့တယောက်နဲ့စောက်ပြဿနာတွေတက်ပြီးတော့ပြည်သူလူထုကိုဂျင်းကျွေးနေတယ်သူတို့ကိစ္စကိုစိတ်ဝင်စားတယ်လေကျွန်တော်တို့သူတို့ကိစ္စကိုစိတ်ဝင်စားရင်ကျွန်တော်တို့အဲ့ဒီနောက်ကိုတာယာမှုတွေဖြစ်သွားပြီးတော့ပီတိတွေအဲ့ဘောက်ရောက်သွားမှာကျွန်တော်တို့ပီတိရတာမဟုတ်ကျွန်တော်တို့ရဲ့ပီတိသည်လွတ်မြောက်ရေးစစ်အာဏာရှင်စနစ်အလုံးစုံလွတ်မြောက်ရေးစစ်အာဏာရှင်စနစ်ဆိုတာတနက်ကင်ပြီးယူနီဖောင်းဝေပြီးမှအာဏာရှင်မဟုတ်ဘူးလွတ်တော်ထဲမှာ25ရာခိုင်နှုန်းပါနေတာလဲဒါအာဏာရှင်ပဲတနက်မပါပဲယူနီဖောင်းဝေပြီးတော့လွတ်တော်ထဲတိဝင်ပါနေတဲ့ကိစ္စနိုင်ငံရေးမှာစွတ်ဖက်နေတဲ့ကိစ္စကဒါစစ်အာဏာရှင်စနစ်ပဲစစ်အာဏာရှင်အာဏာရှင်ဆိုတာစစ်အာဏာရှင်မအာဏာရှင်မဟုတ်ဘူးနိုင်ငံရေးသမားတယောက်ကငါပြောတာကိုလက်ခံငါပြောတာကိုနားထောင်ငါပြောတာကအမှန်လို့ပြောရင်အဲ့နိုင်ငံရေးသမားအာဏာရှင်အဖြူရောင်အာဏာရှင်အဲ့ဒီအုပ်စုကအဖြူရောင်အာဏာရှင်အာဏာတိဆောက်ဖို့အတွက်ကိုလူထုကိုပုံသွင်းနေတာဒါလောက်ကိုခင်ဗျားတို့နားလည်တိုင်းကျွန်တော်တို့ပြည်သူလူထုတွေမပိမ့်တော့ဘူးလို့ထင်တယ်နော်အဲ့တော့ခေတ်ဆက်ဆက်ပြန်ကြည့်ကြည့်ဗမာချင်းဖြစ်တဲ့စောက်ပြဿနာမှာတိုင်းရင်းသားတွေမီးလောင်နေဒါတော့ဒီနေ့ကတော့တိုင်းရင်းသားတွေတန်းဒီ27မှာကြီးဆက်တွေတော်တယ်ဗမာလူငယ်တွေစောင်းရမ်းတော်တယ်တိုင်းရင်းသားလူငယ်တွေစောင်းရမ်းတော်တယ်เนาะအဲ့တော့ဗမာ EAO တွေရောတိုင်းရင်းသား EAO တွေရောပူးပေါင်းဆောင်ရွက်ပြီးရောစနစ်တကျစုဖွဲ့ဖို့လိုတယ်ရန်သူဘက်ကတော့စကားဆလာပြီအဲ့ဒီကြားထဲမှာကျွန်တော်တို့လိုချင်တဲ့အချက်လက်မရမချင်းကျွန်တော်တို့ကဆွဲကင်တော်လံပုံကန်နေရမှာပဲเนาะအားလုံးကျေးဇူးတင်တယ်